အားလုံးပဲမင်္ဂလာပါ။ဗောမြတ်မှာ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။စစ်မှန်တဲ့အလာတရားဟာလူရဲ့စိတ်ကိုတည်ငါတော့ဂျီနူးစေနိုင်တယ်ဆိုတဲ့ကောင်းဖို့ရှိရဆိုပြီးကမ္ဘာကျော်အစိုးမိတစ်ခုကညွှန်ဆိုခဲ့ပူပါရစေ။ချက်ချင်းမြတ်တာနဲ့အလာတရားဟာဒီကမ္ဘာပြင်ပေါ်မှာအစင်အမြဲတည်ရှိနေမှာဖြစ်တယ်လို့လည်းဆိုနိုင်တာပါ။ဒါကြောင့်မလို့အခုလဲပူရီတာပရိသတ်တွေအတွက်
တဝင်တိုက်စစ်မှုကြီးရိုမဲရိုရဲ့အသမီးလေးဒန်နီယယ်ရိုမဲရိုပါပဲ။ဖခင်ဖြစ်သူဟာကစားသမားဘဝမှာကလပ်အသင်းတော်သာမကဘဲနိုင်ငံလက်ရွေးစင်အသင်းအတွက်ပါအကျိုးပြုကစားနိုင်ခဲ့ပြီးအခုချိန်မှာတော့သမီးကျော်လေးကိုပြုစုပျိုးထောင်နိုင်ခဲ့တဲ့ပရိသတ်ပရိသတ်တွေကိုပါတွယ်ဝိုက်ပြီးတော့မှအလုပ်ကျွေးပြုနေတယ်လို့ပြောလို့ရမှာဖြစ်ပါတယ်။ဘရာဇီးသွေးပြင်းတဲ့ဒန်နီယယ်ဟာပရိသတ်တို့အကြိုက်ကိုလုံးကိုပေါက်နဲ့မျိုးဝါပြည်အလှပိုင်ရှင်လေးပဲဖြစ်ပါတယ်။ဆွေးဆောင်မှုအပြည့်ရှိရဲ့သူမရဲ့ဓာတ်ပုံတွေကိုတင်လင်းရှိရဲ့ဒန်နီယယ် Instagram account ဟာသူမရဲ့ပရိသတ်ပရိသတ်တွေနဲ့အမြဲတမ်းပြည့်နေပြီးတော့စီကားနေတတ်ပါတယ်။ဒါပြင်သူမဟာဖခင်ဖြစ်သူနဲ့တူတစ်ခါတရံမှာအတူတူဘောလုံးကစားလေးရှိပြီးတော့ဘောလုံးပွဲတွေကိုလည်းစွဲမြဲနှိမ့်ချိုက်တတ်သူတူပဲဖြစ်ပါတယ်။နာမည်လေးမာတီဒဲမော်ရီဟိုမော်ရီဟိုဆိုတဲ့နာမည်ကိုကြားလိုက်တာနဲ့ပိုတိုလိုအသင်းမျိုးကိုချန်ပီယံဖလားရယူပေးနိုင်ခဲ့တဲ့သူကမ္ဘာကျော်ထိပ်သီးအသင်းတွေမှာနီးပြဖြစ်ခဲ့သူနီးစနစ်ပိုင်းနဲ့ပတ်သက်လာရင်သူ့ကိုယ်သူ special one လို့သတ်မှတ်ထားတဲ့သူတခါတရံမျက်ခင်းစိတ်နေထမှာပွဲဆူစီတဲ့သူ့ကိုမြင်အောင်မိကြမှာဖြစ်ပါတယ်။ဒါပြင်မော်ရင်ဟိုရဲ့တမီးလေးဖြစ်သူမာတီဒဲကလည်းပရိသတ်ပရိသတ်ရဲ့ရင်ထဲမှာနေရာယူဖို့အတွက်ရောက်ရှိလာပြီးပဲဖြစ်ပါတယ်။ပေါ်တူဂီနိုင်ငံသူတွေရဲ့ထုံးစံအတိုင်းပဲရဲတင်းပွင့်လင်းတဲ့အလှပတွေဟာမာတီဒဲစီမှာအပြည့်အဝပါလာတာဖြစ်ပါတယ်။မာတီဒဲဟာလှပယုံတာမဟုတ်ဘဲနဲ့လန်ဒန်တက္ကသိုလ်ကနေ master point ရရှိခဲ့ပြီးတော့ကိုပိုင်မာတီဒဲအမတ်တဆိတ်အလှကုန်ပစ္စည်းတွေကိုထုတ်လုပ်နေသူဖြစ်ပါတယ်။သူမဟာချက်စီတဲ့အမကန်ပြည်သက်တူဖြစ်ပြီးတော့ Stanford Bridge ကိုနဲ့ကိုမကြာခဏလာရောက်အပိတ်တက်သူတူလည်းဖြစ်ပါတယ်။နံပါတ်3 Claudia Harrio Real Madrid နဲ့ Spain သင်တို့ရဲ့ကံဝင်ကစားသမားကြီး Harrio ရဲ့သမီးကျော်လေးကတော့ Claudia Harrio ပဲဖြစ်ပါတယ်။သူမဟာလည်းညှောအပြင်အလှပိုင်ရှင်လေးတူပဲဖြစ်ပါတယ်။စပိန်မြန်မာကြီးပြင်းလာခဲ့တဲ့သူမဟာပြည်ပြည်ဆောင်တဲ့ခန္ဓာကိုယ်ကောက်ချမ်းကိုပိုင်ဆိုင်ထားသူပါ။ဘီကီနီဝတ်ဆောင်တဲ့အီလန်လန်းနေတဲ့သူမရဲ့ဓာတ်ပုံလေးဟာဆိုရှယ်မီဒီယာတွေထက်မှာတော့မကြာခဏနာမည်ကြီးတဲ့သူလေးဖြစ်ပါတယ်။ဒါပြင်ကိုပိုင်ဖက်ရှင်လုပ်ငန်းအလက်စားလေးတခုပါတည်ထောင်ထားနိုင်ပါတယ်။မာကတ်တင်းနယ်ပယ်မှာမစတာပွိုင့်ရရှိထားပြီးသူမရဲ့ဖက်ရှင်အမတ်တဆိတ်တွေကိုသူမကိုယ်တိုင်ကြော်ညာတတ်သူလေးလေးဖြစ်ပါတယ်။ရီယယ်အသိအင်းကြီးနဲ့မကြာခဏတွေ့ရတဲ့ကလာရီယာဆိုလို့ရှိရင်တော့ real ပရိသတ်တွေအတွက်စိတ်ချမ်းမြေ့စရာ oasis လေးတခုဖြစ်နေရလို့တော့မှပြောစမှတ်အတွေ့နေပြီဖြစ်ပါတယ်။နံပါတ်2 Valentina Allegri ဂျူပီတာအသင်းနဲ့တူအောင်မြင်မှုတွေရယူထားပေးနိုင်တဲ့ Allegri ရဲ့သမီးလေး Valentina Allegri ဟာလည်းချော်မော်လှပတဲ့အစင်းထဲမှာချက်လက်ထားလို့မရတာဖြစ်ပါတယ်။ Italian ဒဏ္ဍာရီတွေကအလားနှစ်ဖျားမတဲ့အတိုင်းပွင့်လင်းမြင်သာပြီးတော့နန်းဆန်တဲ့သူမရဲ့အလားဟာမြင်ရသူပရိသတ်တွေအတွက်တော့စိတ်လှုပ်ရှားစရာကောင်းလွန်နေရဖြစ်ပါတယ်။သူမဟာအစွဲလန်းကြည့်သူတယောက်ဖြစ်ပြီးပြင်းပြတဲ့စိတ်ဆန္ဒရှိသူတဦးဖြစ်တယ်လို့လည်းသိရပါတယ်။မဖြူမညို့အသားရည်နဲ့ညှောပြတဲ့မျိုးဝန်တွေဟာသူမရဲ့အတိတ်ကလက်နက်တွေဖြစ်ပြီးတော်ရုံပြစ်တဲ့တွေကတော့သူမရဲ့မာယာတွေကိုလွန်ဆန်နိုင်စွမ်းမရှိဘူးဆိုတာအတော်လေးသိကြတဲ့အရာတစ်ခုပါပဲ။သူမဟာမကြသေးခင်ကမှ Instagram account ကိုပိတ်သိမ်းခဲ့ပါတယ်။အခုလိုမျိုး Instagram account ကိုဘာကြောင့်ပိတ်သိမ်းခဲ့ရတယ်လဲဆိုတာမသိရပါပဲ။တခါတရံမှာတော့ TikTok မှာ video လေးကိုတင်လင်းရှိသူဖြစ်ပါတယ်။နံပါတ်၄ဒမ်မာမာရာဒိုနာဟန်နော့ဂေါဖ်လို့တင်စားခံရတဲ့အာဂျင်တီးနားကံဝင်ကစားသမားကြီးမာရာဒိုနာရဲ့သမီးကျော်လေးဒမ်မာမာရာဒိုနာကတော့နံပါတ်၁ဆင်းနမှာရစ်တိနေနိုင်ခဲ့သူလေးဖြစ်ပါတယ်။မာရာဒိုနာဟာတရားဝင်သားသမီး၁၀ယောက်ရှိပြီးဒမ်မာဟာဖခင်ဖြစ်သူရဲ့အလိုလိုက်အခံရဆုံးသမီးတွေလေးဖြစ်တယ်လို့လည်းသိရပါတယ်။ရွှေရောင်စပင်းရှိနေအမြဲတမ်းပြုံးနေတတ်တဲ့ဒမ်မာဟာမြင်ရသူအပေါင်းကိုအေးမြစေနိုင်သူတူလည်းဖြစ်ပါတယ်။အမေရိကကဆန်းသက်လာတဲ့ဒမ်မာဟာအမျိုးသားတူကြီးကိုရေကုန်စိတ်လို့ရှာစေမဲ့အလှတရားတွေကိုပိုင်ဆိုင်ထားသူလေးဖြစ်ပါတယ်။ဒါ့အပြင်သူမဟာရုပ်တံဇလန်တွဲများစွာမှာတရုတ်ဆောင်တူဖြစ်ပြီးတော့တချင်းဆိုရတာကိုလည်းနှစ်သက်ပါတယ်။ဒါ့အပြင်ဒမ်မာဟာဖခင်ဖြစ်သူကစားခဲ့တဲ့ပိုကာဂျူနီယာအသင်းရဲ့အမကန်ပရိသတ်တူဖြစ်တယ်လို့လည်းသိရပါတယ်။ဟုတ်ကဲ့ပါအခုတက်ဆက်ပေးခဲ့တဲ့မိမချော်လေး၅ယောက်ဟာတယောက်တစ်မျိုးစီဆွဲဆောင်မှုပြင်းနဲ့လှပနေရဲ့အလှပီရမလေးဖြစ်တယ်လို့လည်းဆိုနိုင်ပါတယ်။သူတို့တွေဟာကမ္ဘာကျောင်းဘောလုံးသမားကြီးရဲ့သမီးချော်လေးလည်းဖြစ်ပါတယ်။ဒီနေ့ဗီဒီယိုကိုကြည့်နေကြတဲ့ပရိသတ်တွေထဲမှာရည်စားမရှိသေးတဲ့သူတွေပါမယ်ဆိုရင်လည်းဒီကောင်မလေး၅ယောက်ကိုဝိုက်လို့ရပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဘဝရမ Channel ကနေပြီးတော့အခုလိုမျိုးအကားစားသတင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတက်ဆက်ပေးမှာဖြစ်တဲ့အတွက်ပရိသတ်တွေအားလုံးကစောင့်မျှော်ရှုစားအားပေးနိုင်ပါတယ်။